အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဖတ်ပြမှာကတော့ဆရာထင်းလေးရဲ့လေတော်မအပြတ်နဲ့လက်ရွေးစင်ဝတ္ထုများဆိုတဲ့စာအုပ်ထဲမှာဝတ္ထုတို့တစ်ပုဒ်ဖြစ်တဲ့နှမလက်လျှော့နေလေတော်ဆိုတဲ့ဝတ္ထုကိုဖတ်ပြမှာဖြစ်ပါတယ်နှမလက်လျှော့နေလေတော်ဖိုးမောင်သူ့အတူလူမျိုးကြီးလုံနေတာအငြင်းကြမ်းသားဘာမှပူပန်စရာကြောင်းကြစရာရဲ့လို့မရှိသလောက်နေ့စဉ်မနက်စောစောထကျောင်းဝင်းနဲ့အမိုက်တရိုက်ကလေးဘာကလေးလှဲကျင်ပြီးရေတွင်းကရေခက်မျက်နှာသစ်ပြီးတော့ရေအိုးစင်ကတောက်ရေအိုးတွေကြိရေလိုရင်ရေဖြစ်ပြီးတော့ဖုံဖုံသွားဝှက်ချသားတရားအချိန်မီလဲစားမမီလဲမျိုးရဲကြမှဝယ်စားပတ်စံပြက်လို့ဖုံဖုံသွားလျှောက်ရင်10-15ကျက်20အစိတ်ဖုံဖုံရဲ့နဝကံမအလှငွေတွေကထုတ်ပေးလိုက်တာပဲတခါတလေဘာမှအကြောင်းရှိရှိမရှိရှိဟဲ့ဖိုးမောင်လာရော့နေအင်ကြီးဝဲဝဲပစိုးဝဲဝဲဆိုပြီး50မျိုး100မျိုးဆိုသလိုပေးသေးတယ်အလုတ်ကတော့မျိုးတွေရယုံမှာအထက်တန်းစီးရေးပေမဲ့သူ့အထက်ကလာကနေစားအရာရှိငယ်များတဲ့သူကတော့ပြောင်ပြောင်ရောင်ရောင်ရှိသေးတယ်ဟုတ်တယ်လေသူကနေတော့ဘုန်းကြီးကျောင်းထဲမှာအုတ်တိုက်နဲ့ဘားနဲ့အခန်းစားဒါတော့ထမင်းဆိုင်တောက်တော့ရေဦးစင်ဘားမှကုံစရာမရှိတခုတော့ရှိတယ်သူ့နေရာရောက်အောင်ကတော့ဖနှက်ချုပ်ပြီးဝင်ရတယ်ဒါပါပဲအဲဒါလေးလောက်ကတော့ဝင်မလေးတင်ပါဘူးလေသူ့ဘာသူတကောင်ကျွတ်မှုဖုံဖုံကကြိရှုထားတာသင်ကောင်းဝက်နဲ့မပြောဘူးလျှောက်တော့လူလောကတဲ့နေရင်လူစင်မရောတော့စာတက်မဟဲ့ဆိုပြီးဖုံဖုံကလောကရဲ့ကြောင်းလို့ဆိုတဲ့လူကြောင်းအဲ့ဒီလူကြောင်းဆိုတာကဘုန်းကြီးကြောင်းမဟုတ်တဲ့ကြောင်းလောကုတ္တရာစာကိုဘုန်းကြီးတွေကသင်ပေးတဲ့ဘုန်းကြီးကျောင်းတွေသာရှိခဲ့တဲ့အချိန်ကအဲ့ဒါလိုအစိုးရဌာနဖွင့်ပေးတဲ့ကျောင်း District Council ကဖွင့်ပေးတဲ့ကျောင်းတွေသင်တဲ့ဆရာတွေကလည်းလူဝိကျောင်းသင်တဲ့ဘာသာရပ်တွေကလည်းရှေးကလောကတဲလို့ခေါ်ခဲ့ကြတဲ့သိပ္ပံနီးကြသင်တဲ့ကဏ္ဍသင်ချာတို့ပထဝီဝင်းတို့ရာဇဝင်းလို့ခေါ်တဲ့နိုင်ငံသမိုင်းတို့ပေါ့အဲဖုံဖုံကပဲလူလုံးမှဖြင့်လူကျောင်းသွားနေဆိုလို့တန်းနှစ်တန်းကစ10တန်းအောင်နောက်ကောလိပ်အထိဖုံဖုံကတော့ထားရှာပါတယ်ဒါပေမဲ့ပညာပါရမီနည်းသလားမသိဘူးဦးမောင်စာဖက်စိတ်ကုံသွားလို့တပိုင်းတစားနဲ့ရက်ပြီးအောက်တန်းစီးရေးဝင်လို့နောက်လုံးသက်ကလေးတော်တော်ရလာတော့အထက်တန်းစီးရေးဒီအထိသူ့ဘဝအေးချမ်းပါတယ်အဲသူနဲ့အတူဖုံဖုံရဲ့အမအစနဲ့လူဖြစ်ခဲ့ရတဲ့သူ့အဖော်ပိန်ပိန်ရှည်ရှည်ကြီးမို့သူ့ကိုအရှည်ကြီးအရှည်ကြီးလို့ခေါ်နေကြတဲ့တာထူးဆိုတဲ့အကောင်ကတော့လူလဲလူရှုပ်လူဝေးဘုန်းကြီးကြောင့်ကတ်နေပြီးတော့ကိုပဲစေးရုံခဏခဏတက်ရတဲ့အကောင်ဖုံးဖုံးကတော့ဒီအကောင်ကတ်သားမှလူပြိုလှုပ်တာကိုမသိချာဘူးစေးဘိုးဝါကတောင်းရင်တဲချူကြတဲ့ကောင်ပဲဆိုပြီးထုတ်ထုတ်ပေးကြတယ်အဲ့ဒီအကောင်ပေါ့ဘိုးကစားကလေးဆက်ဖက်ဒီကစားကလေးဆက်နဲ့တန်ကြန်ဖက်ဖက်ခရီးယန်တမချမ်းသာဆိုလားခန့်ခန့်ညညစာအုပ်ကြီးတအုပ်ကိုဘယ်ကရလာတယ်မသိဘူးเจ้าหวนอยู่ล่ะพี่โพหมองผัดปะเลยคริยันอาริกิสสะจ้านเนี่ยไอ้จ้านสาเนี่ยมาอยากจ้าดีตะหยอดแท้มณีกองโหลทาวระอศีพญาทิกินก็ฮ้อเลยสุดเลยสาเยพี่รอทาวระอศีพญาทิกินดิลูโกจี้ต้อไอ้จิ้นเพียงไอ้สีรอมุ่ยลูดีไอ้เปาะซินนันยูตะช่องโกพญาทิกินทุ่ยอยู่พี่ลินโทอายุอสาอะต้าโกซิ่ซัดดอมุ่ยทาวระอศีพญาทิกินดิလူတဲကထုတ်တော်နန်ယိုးဖြင့်လူမိမကိုဖန်ဆင်း၍လူရှိရသူစောင်းတော်မူခဲ့ဤဆိုတဲ့စာရီကိုဖတ်ပြဟေးမိမဆိုတာယောက်ျားအတွက်တသက်ဘုရားသခင်ဖန်ဆင်းပေးရတဲ့တော်ဝါတယ်ကွာလူယောက်ျားဟာလူမိမနဲ့နေတာထာဝရဘုရားအလိုတော်အတိုင်းနဲ့ကွာမနှိမ့်လားဟေးမင်းဟာဒိုဘုရားကဟောတာမှမဟုတ်ပဲကွာတို့တို့ပြောကွာဖုံးဖုံးကြသွားလို့ချိန်စော်ပြီးတော့နှင်ထုတ်နေဦးမယ်ဘယ်ဘုရားဟောဟောတဘာဝတော့ဒီတိုင်းပဲကွာမင်းဟာကဘုံကြီးလည်းမဝက်လူလိုလည်းမနေချင်းငါဟာငါအေးအေးနေပြရစီကွာတကယ်တော့ဖိုးမောင်ကတကယ်လူရိုးလူအေးတာထူးကမယုတ်သူကဖိုးမောင်ကိုဘလို့ဆွဲတရားတွေဟောတယ်တော့မသိဘူးတခါတခါတာထူးသွားရကိုဖိုးမောင်မှလိုက်သွားတတ်တာကိုဖိုးမောင်ငငယ်ကလေးကသာသမီလိုမွေးလာခဲ့ရတဲ့ကပ္ပိယကြီးဥပိုက်ကမတင်ကားလို့ဆရာတော်ကိုလျှောက်တော့ဆရာတော်ကပထမတာထူးကိုခေါ်စေတယ်ပါမမေးလို့မရဘူး။နောက်ဖိုးမောင်ကိုခေါ်ပြီးဖះရှိမှာငါးပါးတီလာပေးပြီးစစ်တော့အကုန်ပေါ်တယ်။ဖိုးမောင်ဆိုတဲ့အကောင်ကလူအေးလူယိုးအပြစ်ကိုတိတ်ကြောက်ပြောငါနေ့ကိုဘလို့မှအေးမရဘူးဖြစ်တာသာပြောဆိုတော့
ပိုးမောင်ပြောရတော့တာပေါ့ဖုံးဖုံးဆိုတာကလည်းသူ့ကိုငငယ်တည်းအကျွေးမွေးစောက်ရှောက်လာခဲ့တဲ့ကျေးဇူးရှင်မဟုတ်လားနောက်တော့ဖုံးဖုံးကနင်နောက်တစ်ခါအဲ့လိုလုပ်တဲ့ကြရင်တေးပေတော့လို့ပြပြထန်ထန်သတိပေးပြီးသာထူးကိုတော့ကျောင်းကနှင်လိုက်တယ်ကျောင်းကထွက်သွားတဲ့သာထူးဟာဖုံးမောင်အပေါ်မကြည်မချမ်းနဲ့အတော်အသုံးမကျတဲ့အကောင်ကွာလူကြီးတွေလုပ်တဲ့အလုပ်ကလေးနဲ့တွဲလုပ်မိတယ်လို့ပဲနောက်များတော့တန်ကွလို့ပြောသွားသေးတယ်နောက်တော့တကယ်ပဲသူဖိုးမောင်ကိုအဖက်မလုပ်တော့ဘူးလို့ဆိုတယ်ဒါကကိစ္စမရှိဘူးဒီကိစ္စပြီးပြီးပျောက်ပျောက်ပြီးသွားဖို့ပါပဲဒါပေမဲ့အဲ့ဒါလို့ပြီးပြီးပျောက်ပျောက်မဖြစ်နိုင်တာကဖိုးမောင်သူခင်ဗျာအဖေါ်ကလည်းမရှိနတ်သမီးနဲ့တွေ့နတ်သမီးဘယ်လိုက်ရှာရမှမသိတော့စိတ်နှောက်သွားတဲ့ဘယင်လို့သူ့မှာစိတ်မနှောက်ရုံတမဲရောက်ရက်ခတ်သွားတယ်တာထူးကလည်းတကယ့်ကိုကျောင်းဘက်ကိုခြေဥတော်မလှဲ့တော့ဘူးလို့ဆိုတယ်အဲအဲ့ဒီနောက်တော့အထက်တန်းစီရဲ့ကြီးကိုဖိုးမောင်အဲ့ရုံမှာတော့ကိုမောင်မောင်ပေါ့လေအဲအဲ့ဒီကိုမောင်မောင်ယောက်ျားဒီတယောက်တည်းမနေကောင်းဆိုတဲ့တရားများများကြီးနှလုံးသွင်းလာတယ်လို့ဆိုတယ်သူ့မှာလူမန်းသူမန်းတိတဲ့ဆအရွယ်ကစားပြီးဘာဖန်တီးပြီးနေလာခဲ့တယ်တော့ညဉ့်ညင်လာတယ်ဘုန်းကြီးเจ้าကအစာအစာဆိုင်ကအစာအစာကိုညှိငွေ့တယ်လို့ဖြစ်လာတယ်သူ့ကျေးဇူးရှိဖုံဖုံကသူ့ကိုညမထွက်ရအမိန့်နဲ့ထားတာကိုချုပ်ချဲတဲ့အနေကျုံတယ်လို့ထင်လာတယ်သူ့မှာယောနစ်တော်မန်တီကာရဆိုတဲ့တင့်တင့်သောအာဖြင့်နှလုံးသွင်းတာတွေအတော်ခေါင်းပါလာတယ်အယောနစ်တော်မန်တီကာရဆိုတဲ့မတင်သောနှလုံးသွင်းတွေများလာတော့အင်မတန်ချမ်းချမ်းသာသာနေရတဲ့သူ့ဘဝကိုစင်းရဲလှကြည်လာလို့မြင်လာတယ်နောက်သူ့မိမလိုချင်လာတယ်ဆိုင်ဝယ်စားရတာပတ်စံကုန်းလှကြီးလိုကြီးလှဲ့တွေ့တယ်။မိမယူဖို့ဘက်ကခက်များများဖြစ်လာတယ်။ဆိုင်တမင်းဆိုင်ဟင်းကျောင်းတမင်းကျောင်းဟင်းကိုအပြစ်ရှာလာတယ်။ဓာရွေးကြီးစားနေရင်အသက်မှရှေပါမလားလို့လဲစိုးရင်လာတယ်။တယောက်တည်းနေတဲ့သူဟာကျမ်းမာနေတော့တော့ကိစ္စမရှိဘူး။နာရေးဖျားရေးခက်တယ်ဆိုတာကိုတကယ်ရုံရုံကြီးကြီးဖြစ်လာတယ်။ဒီတော့သူဘာလုပ်မလဲ။အဲမိမယူမယ်ပေါ့။မိမဘယ်ကရမလဲဆိုတော့ဒီခေတ်ကကျွေးနိုင်မွေးနိုင်မဲ့အခြေအနေရှိတဲ့လူဆိုရင်အထက်တန်းစီးရဲလောက်ဖြစ်အောင်တော့မရှားဘူးဆိုပါတော့ထုတ်တန်လင်းရောက်စွတ်မှာပဲဆိုသလိုထိုက်သည့်အားလျော်စွာကတော့ရမှာပေါ့မငွေကြီးတဲ့ရုပ်ကလေးကတနာကမပါပဲသူကမှအပြန်စားကြီးမဟုတ်ပေမဲ့ရိုင်းကြမ်းမှမှပြပြဖြူဖြူနဲ့ယိုယိုတတ်တာပါပဲသူကဖိုးမောင်လက်အောက်ကအောက်တန်းစီးသူကလည်းဖိုးမောင်လိုတကောင်ကျွတ်အတော်အိမ်မှာထမင်းချက်ရင်ကြောင်းတက်လို့စဲတန်းအောင်တော့သူ့အတော်ရဲ့ယောက်ျားကဩဇာတိတ်ကမနဲ့လူမှုရုံတရုံမှာအောက်တန်းစီးရေးအလုပ်ရတယ်။သူ့မှာမြင်မာတဲ့ရည်ရွယ်ချက်ကြီးတွေမရှိပေမဲ့တနေ့နေ့ငါဒီအိမ်ကျွန်ဘွားကလွတ်ရမယ်ဆိုတဲ့ရည်မှန်းချက်ကတော့ရှိတယ်။အတော်ယောက်ျားကတော့အခုဆုံးသွားရှာပါပြီ။အတော်ကအုံမင်းမဆွတ်နဲ့တမီးအိမ်မှာတခန်းကန့်ပြီးမငွေကြီးသူတို့တူကြီးနှစ်ယောက်သူတို့ဘာသာချက်ပြုတ်စားနေကြရတယ်။ချမ်းသာလှတဲ့ရဲလို့တော့မဟုတ်ဘူး။ဒါပေမဲ့သူ့ဘွားအေးချမ်းပါတယ်။မငွေကြီးအဖို့သွေးသားရင်းကအတော်ရှိတယ်မဟုတ်လား။အတော်ရဲ့တခြားသားသမီးတွေကတခါတခါလာကြည့်ပေမဲ့အိမ်မှာဒိုင်ငံကတော့မငွေကြီးပဲသူမရှိရင်ဒီအဖွားကိုသူ့လိုစိတ်ရှည်လက်ရှည်ပြည့်စုံပြည့်စုံနိုင်သူမရှိဘူးဒီအတော်ပါမရှိတော့ဘူးဆိုရင်မငွေကြီးစိတ်ထဲတင့်ရဘောသားဆောင်တစ်ဆောင်သွားနေပြီးတမင်းကိုဂျိုင်ဆွဲစားအားလက်ချိန်များများရမှဝိတုစာအုပ်တွေကိုလည်းအားရပါရဖတ်တော့မယ်ဆိုတဲ့မပီမတာပဲသူရစေအောင်နော်အဲ့ဒီအကြံစီလေးတွေကတော့ကြည့်နေခဲ့ဟန်တူပါတယ်ဖိုးမောင်ကသူ့ဆိုင်ထမင်းဆိုင်ဟင်စားရတာကြာတော့ညီးငွေလာတယ်လို့ညီးတော့မငွေကြီးကသူ့အိမ်ကထမင်းဟင်အပိုထက်လာပြီးတော့ကျူးတယ်မငွေကြီးကအချက်ပြုတ်ကောင်းတော့ဖိုးမောင်သဘောကျသွားတယ်မငွေကြီးကိုယ်တိုင်ကလည်းငွေကြီးပြည့်စုံသူမဟုတ်သူ့အတော်ကလည်းတထင်းမဟုတ်တော့အပြန်စားပါတိတ်တွေတိုင်းစစ်တွေမငွေကြီးမဝစ်နိုင်ဘူးရိုးရိုးရင်ရင်နဲ့တေတေတသက်ဝစ်တက်စင်တဲ့တော့ဖိုးမောင်ကသူ့လာကနဲ့လောက်နိုင်တဲ့မိမပဲလို့စိတ်ထဲကတွက်လိုက်မိတယ်မငွေကြီးကလည်းသူကိုယ်တိုင်ကအောက်တန်းစီးရေးဆိုတော့အထက်တန်းစီးရေးကိုအထင်ကြီးထားဟန်တူပါတယ်။နှစ်ယောက်ရတဲ့လကနဲ့လိမ့်လိမ့်မမနေရင်ဟန်ကြမယ်ဆိုတဲ့စိတ်ကဝိုးတဝါပဲဖြစ်အောင်တော့ရှိနေတယ်။အသက်တွေကတိတ်ငယ်ကြတော့တာမဟုတ်ဘူး။သူတို့ပတ်ဝန်းကျင်ကတော့သူတို့ကိုလူပြိုကြီးအပြိုကြီးခေါ်နေကြပြီ။မြန်မြန်ယူလိုက်တာကောင်းမယ်။တော်တော်ကြာကုန်ခဲ့တဲ့အချိန်တွေနှမျောလိုက်ပါပြီဆိုတာမျိုးဖြစ်နေမယ်။ကဲပြောနေကြတယ်မငွေကြီးရဲ့မင်းနဲ့ငါနဲ့ရုံတက်ပြီးတော့လက်ထပ်လိုက်ကြစို့လို့ဖိုးမောင်ချစ်တလန်ရှေ့တိုးလိုက်တဲ့နေ့ကသူတို့နှစ်ယောက်စလုံးရင်းတစ်ထိတ်ထိတ်နဲ့နှစ်ယောက်စာအတူစားခဲ့ကြတဲ့ဆိုင်ထဲကထွက်ရုံးပတ်မပြောင်းကြသေးပဲမြို့ထဲကပလက်ဖောင်းတွေပေါ်ရည်ရွယ်ချက်မရှိရှောက်ပြီးလမ်းဖြတ်ကူးတဲ့ကတယောက်လက်တယောက်ဆွဲလို့အဲ့ဒါတောက်ကြနေ့ကပြေလည်သွားကြထားလားဆိုတော့အဲ့ဒီလိုလည်းမဟုတ်သေးဘူးမငွေကြီးကကြီးကြီးနဲ့တိုင်မရအောင်မယ်ကိုမောင်ရဲလို့ပြောတော့
သူ့ဘက်ကိုတဝက်ပါလာပြီဆိုတာသိလိုက်ရတာနဲ့အတူဘိုးမောင်ကလည်းဖုံးဖုံးဝေရှောက်ဖို့ရှိသေးတယ်ဆိုတာကိုသတိရလိုက်တယ်။ဟိုဒါတွေကတော့ဝတ္တရားအရာပြောရတာတွေပါ။အကန့်အကွက်လဲဘယ်ဘက်မှမှရှိမယ်မထင်ပါဘူး။ရှိလေလူပြိုပေါက်အပြိုပေါက်တွေမှမဟုတ်ကြတာ။ကို့ဟာကိုကို့ကိစ္စကိုစုံဖြတ်လို့ရတာပဲ။ဒီအသက်အရွယ်မပြောနဲ့20ဆိုရင်ပဲကို့ကိစ္စကိုကိုကြိုက်တယ်လို့စုံဖြတ်နိုင်ခွင့်ရှိတာပဲ။အိမ်ဟိုပြောတယ်ဆိုတာတကယ်တော့အတိပေးယုံပါပဲ။မသက်ကကြီးကြီးကိုသူ့သမီးပြန်အပ်ခဲ့ယုံပဲပေါ့အဲတနင်္လာနေ့ရုံးမှာလူစုံချင်းကြတော့ဖိုးမောင်ကမငွေကြည့်ပါရုံးမတက်ကြဘူးလို့သိကြရတယ်အတော်ကလေးနေမြင့်မှာခွင့်နိုင်စာတွေရောက်လာတယ်ရုတ်တရက်အေးမိပြီးဖျားနေလို့ဖိုးမောင်ခွင့်နိုင်စာမှာအကြောင်းပြတယ်မငွေကြည့်ရဲ့ခွင့်စာမှာတော့ကိုရီးကိုရာကိစ္စဆိုပြီး၃ရက်အဲသူတို့အကြောင်းနည်းနည်းပါးပါးသိထားတယ်လုပ်ဖို့ကင်မဲ့တယောက်ကတော့ဌာနသားရိစီကမင်္ဂလာဆောင်လက်ဖွဲ့အတွက်ငွေကောက်ဖို့ပြင်နေတယ်ตาหยวยจี้ติยั่วเนี่ยนามเบอร์ดิยีบีบดู5แจ่บดู30ไลท์ละหมัดโทနေတယ်ငွေဟိုတော့ရုပ်ဟိုကြီးကခဏဆိုင်ပြီးတော့လာကထုံมาဖြတ်อยู่ဗောဒါဒီလိုကိစ္စမျိုးมาလုံနေじゃဟုတ်มาလဲလုတ်ပါဗျာလို့တယောက်ကပြောတော့ဟိုဗျာတေးကြပါလဲမတေးကြရင်จုတ်ကလုတ်မလားလို့ခက်တီတီပြောဤဒီကိစ္စကို तू ကပဲဖူးစာရေးနဲ့လုတ်ပြီးလှော်ပေးလိုက်ရတယ်လို့ခက်ကြွားကြွားပြောသွားသေးတယ်အဲ့ဗျာအဲ့လူကပြောတော့တေးကြလိုက်တမသူတို့ဘယ်မျိုးနဲ့ကဘယ်တရားရုံးမှာလက်ထက်ကြတယ်ဆိုတာတော့သူကသိလို့သူ့ကိုပြောပြီးမှတော့လက်ထက်ကြတယ်လို့ပါပဲအေးဗျာ तू ကအဲ့လောက်သေးကြနေပြီမဲ့ဘလို့ကဘလို့ဖြစ်ကုန်ကြတယ်တော့မပြောတတ်ဘူးလက်ဖွဲ့ဖို့ငွေကောက်တဲ့စာရွက်ကြီးတကိုင်းကိုင်းနဲ့သူ့ဟာသူပေါင်းလိုက်နှုတ်လိုက်နဲ့အလုရှုပ်နေတဲ့ကိုဖိုးတိကိုယ်တိုင်မျက်ခုံးပြင်ပြီးဗစက်ဟားလိုက်မိအောင်နားမလည်နိုင်စရာဖြစ်ရတာကတော့မငွေကြီးဟာသူတင်တဲ့ခွင့်သုံးရက်ကုန်တော့အိန္ဒိယရနဲ့ရုံးပြန်တက်တယ်မျက်နှာတော့မကောင်းဘူးဒါပေမဲ့ဘာမှတော့ထူးထူးခြားခြားဖြစ်ခဲ့ပုံမရပါဘူး။ခါတိုင်းလိုပါပဲ။သူ့ကိုမေးရမှာတော့အားနာလို့ထင်ပါရဲ့။ကိုဖိုးတီတယောက်ကတော့မယောင်မလဲနဲ့ပဲမငွေကြီးရဲ့စပင်းနာအပ်သွားပြီးတော့ဘလို့လဲလို့ခက်တိုးတိုးမေးတယ်။သူမငွေကြီးစီသွားမေးတာကိုတခန်းလုံးကအာယုံဆိုင်ပြီးတော့ကြည်နေကြတယ်။မငွေကြီးကသူ့ကိုမော့ကြည့်ပြီးပြုံးပြတယ်။ပြီးတော့ဘာဘလို့လဲလို့နားမလဲတယ်လို့မေးတယ်။အိန္ဒိယရပါပဲ။ဒီတော့သူကပြီးဘူးလေခမည်းတော်ဟာကဆိုပြီးပြန်ထွက်လာတယ်။မငွေကြီးလည်းသူ့ကိုကြည့်ပြီးတော့ဒီကြံရစ်တယ်ဒီစရာစပွဲချင်းကတော့လက်တို့ခြေတို့တိုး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 နဲ့ဟုတ်ပုံမရပါဘူးဆိုတာမျိုးပြောကြတယ်မငွေကြီးကိုတိုက်ရိုက်မေးရမှာတော့အားလဲနာတယ်ဆိုတာမျိုးဖြစ်နေကြဟန်တူပါတယ်အဲကိုဖိုးမောင်ခွင့်စေးလို့ရုံးပြန်တတ်တဲ့နေ့ကလည်းဒီလိုပဲကိုဖိုးတီဟာကိုဖိုးမောင်ရဲ့စပွဲနာကတ်သွားပြန်တယ်တခန်းလုံးကအာယုဆိုင်ကြည့်နေကြတယ်ဘာမှမထူကြဘူးကိုဖိုးမောင်နဲ့မငွေကြီးတယောက်တယောက်ကွက်ခနဲကွက်ခနဲလှမ်းကြည့်မိကြပြီမဲ့ထက်ချင်းဆိုသလိုမျက်နှာလွှဲလိုက်ကြပြီးဘာမှမဖြစ်သလိုပဲအိနေရေးရပြစ်သွားကြပြန်တယ်အဲမင်္ဂလာဆောင်လက်ဖွဲ့ဖို့ငွေကောက်တဲ့စိုက်ပွဲကြီးလဲဘာဖြစ်သွားတယ်တော့မသိဘူးရုပ်အုပ်ကြီးလဲငွေမဆိုင်လိုက်ရတော့ဘူးလာကထုတ်တော့လဲလာကတည်းက5ကျပ်30မဖြစ်ရတော့ဘူးဘလို့ဖြစ်သွားတယ်ဆိုတာလဲဘသူမှအသေးချာမသိကြဘူးမသေးချာရင်ကျုပ်ကလုံးမလားဆိုတဲ့လူလဲခက်ကြောင်ကြောင်ပဲမှားတဲ့အခါလဲမှားပေမပေါ့မျက်နှာထားနဲ့ရည်ကြဲကြဲပဲနောက်တော့မှနှစ်ဖက်အတွင်းတီတယောက်ကပြောတာကတော့အဲ့ဒီတောက်ကြနေကကိုဖိုးမောင်ကလည်းဖုံးဖုံးကိုရှောက်တယ်မငွေကြီးကလည်းသူ့အတော်ကိုပြောတယ်လို့ဆိုတယ်အဲ့ဒီတော့ဖုံးဖုံးကလည်းမကန့်ကွက်ဘူးမငွေကြီးအတော်ကလည်းမကန့်ကွက်ဘူးဒါပေမဲ့နှစ်ဖက်စလုံးကပဲနင်တို့ဘယ်သွားနေကြမလဲလို့မေးတယ်အဲ့ဒီမိန်းကိုကိုဖိုးမောင်ကလည်းမဖြေတတ်ဘူးမငွေကြီးကလည်းမဖြေတတ်ဘူးလို့ဆိုတယ်အဲ့ဗျာဟုတ်ပါရဲ့ဒါနဲ့တနင်္လာနေ့မှာဘိုင်းတူခွင့်တင်ကြတော့တာပေါ့ဗျာဌာနသားတွေယုံထင်ကြောင်းနဲ့ထင်ကိုအောင်လှုပ်တာတော့မဟုတ်ပါဘူးနော်မဟုတ်ပါဘူးဒါကသူတို့အချင်းချင်းမျက်နှာပူလို့နှမလက်လျှော့နေလေတော့ဝိတ္ထုဒီနေရာတွေပြပါဘီ